ကျွန်တော်တို့ရဲ့ရီဗီလီယံနဲ့အီဗော့ဂလိုရီရဲ့ဂိမ်းသရီးကိုရောက်ရှိလာပြီเนาะဆိုတော့ဒရပ်ပစ်ကတော့ဒီဘက်မှာတော့ထုံးစံနိုင်ပဲကာကြာနဲ့နူအမ်ကျွန်တော်စော်ရီဒီလောင်းကြီးတွေပါတယ်မပေးသေးဘူးပေါ့เนาะဆိုတော့နောက်ထပ်နေနေဒီဘက်မှာရီဗီလီယံ မဲ့တင်တာနဲ့ကျွန်တော်နိုလန်နဲ့ကိုလည်းတစ်ခါတည်းဘန်သွားလေးတွေ့ရတယ်ဖတ်စ်ပစ်ဖတ်စ်ပိုင်းရတာဒီအီဗော့စ်နေနေကတော့ကျွန်တော်တို့တွေဘာပစ်သွားမလဲဒီဘက်မှာလေရီဗီလီယံနေနေကတော့စကန်ပစ်စကန်ဘန်ပေါ့နော်ဆိုတော့ကောင်းပြီးပြီနော်ကောင်းပြန်ချူမှာကျွန်တော်တို့တွေပထမဆုံးရောဂျာပစ်ကလေးကတော့ရှုံးသွားပြီပေါ့နော်ဆိုတော့ဂိမ်းတူးမှာတော့ချိန်နေသိပ်မကောင်းအဲ့မှာလေတစ်ခါမှာတော့အင်
Why no barrel? Napalo, Kunapuero, Elogio, they mew out. Novaria luma, many, Bruno, Novaria, Barriaga, 9 years, or Novaria, but first pick a logo not a wine away. The Bama of Vizana, Banya, may lead or she, maybe. Vizana or Baruboli, Dema. Sorry, water tomb down, bro. Novaria, came one or Evo Gain, Evo 9, came two Rebellion Gain, Rebellion 9, quote. Jesu. Jesu, the day of it. Oh, Curry, okay. Curry. Curry leader sold him so. I mean, Novaria, a piece of Mano, Novaria, Diga, Novaria, name on the gone, can't do any. And Novaria, not him with Pamagon, not him with Diamond on it, Lore Vadilla. Nego, you mean, I'm not cheating, bro, good, gone, bro. Yeah, so I'm a Valentina let a caravan tap you away. You are from Valentina di Novaria, Sabay Bianco, I mean, Novaria, Sabay, or the Charlem, you tell anybody by 12 am, you Sabay Bianco look on a receiver. Brand Rose at home now. Nathan Jain, Nathan, you were. Nathan Ligon, Nathan Liman, and never about Jaimala, Nathan Lizon, so room so. No? Nathan, Nathan. Nathan, she may. Okay, so Alone and Fredwin. Massman or no, my baby, you may pull maybe, no? So Fredwin, Changa, the mama Alo, Fluffy, finest lady by Yachalu Yame. Who look on as a pair of about the Minuto Chide, Minuto Gon, Minuto Gon, Adio, so mighty, Minutoli. Gon, yeah, Minuto. Minutoli Gon, Vivilia, Minutone, Tom Bim, one of Fredwin by that every if you look about that car, Murima. Adi, that's so. Biblia. But let me see all the hard that I even know you never. I guess, Gab, Nelly, what you do? Come on, go on, you go in away, no? The GI. Kyla, Brown, Roda, Kyla, you the man, bro. Mo, bro, see the blue, the guy, and see the blue, see the blue. A Pramodo, Kyla, Skyline, Kyla, Skyline, Kyla, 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 CWCW or Kulo, the Roja Ibama, Roja Neroshim and Charo. Brand Ranga, Tropoga, Nathan Shime, bro, Harry Shime, Major Damme, Ole Nibono, Aramule, Masmama, Spanish and Chavez, and a Brody Shime, bro, no Brody Shime, Robasi Dile, Brody Shime, Kalino Bale, Nenishiro Shime, make on a Magano Maganova, Kalau Legion, it is Brody Clock. The Herrick brand. So you don't know about why, no? Not ready when I make a car. Buck we don't even buy on my van, you know. Buck we don't even buy on my van, you know. You believe in 2 and Aram Pin, the Euro, Chelagi. Okay, Tony B, Dweeny B, you Dweeny Babio, Dweeny B. In a scene on here, La Pushi man, or Nathan, and I don't know whether to be cool anymore. Nathan Little Jide offline him out on Ace Boy Jenny, Ace Boy, Nathan Bowen, a John, and a Rebellion, and 4 bit my Ace Boy in home noon, and really like Ace Boy is so in a corner of Gonwabi. The Bama Jorori, Alo Roma, baby, or Aceborne, and nobody on it told Amazon on any business. So, Iboma got a 4 bit, Vibilian, Jorori, Aceborne, opinions on a defy mama, Aceborne, Panay, we are. Damu the Pugwee, nobody.
Biblia ကတော့ရှင်းတယ် bro အဲ့ Pakuro ဘိုင်းရော Xbox ယူမှာပဲ Xbox ဘိုင်းရော Pakuro ယူမှာပဲကြည့်လိုက် bro ကျွန်တော်ပြောဟုတ်မဟုတ်ကျွန်တော်တွေးရသလောက်ကတော့အဲ့လိုမျိုးပဲတွေးလိုက်တယ် bro ဟုတ်မဟုတ်တော့မသိသေးဘူးပေါ့နော်ချက်ကြည့်ရဘိုင်းဘောင်းရနော် okay okay ဆိုတော့ Xbox တွင်ယူ Xbox မယူလို့ရှင်တော့ EVOS ဘက်က Xbox ယူပြီးတော့ချနိုင်တယ်ဒီပွဲ Xbox မယူယူသင့်တယ်နော်ဒါယူလာအဲ့ဒါ Nobody က Xbox ဆိုရင်ပိုဆိုးွားနေမယ်ကောင်းလေကိုပြောတာနားထောင်လိုက်လွတ်နေတော့မယ် Xbox ဘိုင်းမဲ့ဘိုင်းဝါနော် Xbox Xbox ဘက်ဝီရိုကြီးယူလိုက်ရင်တော့ Xbox နဲ့တော့ဒါဟိုဘက်ကိုအဓိက Xbox ဆိုတာ Rebellion ဘက်ကိုယူသေးချင်တာဒါဟိုဘက်ကိုမပေးချင်မပေးချင်လို့ပြောသေးလား Evo ဘက်ကိုမပေးချင်လို့ Rebellion ဖြတ်ယူလိုက်တာပိုကောင်းမယ်လို့ထင်တယ် Evo ဘက်ကိုပေးလိုက်ဆိုးရမှာ drag ကလပူတကယ်အဲ့ဒါတော့ Xbox ထုတ်လိုက်တော့ညီကိုတို့လူဖီ8ပေါ်လာဒါမှမဟုတ်လေဖလူဘီအားတော့ပဲစော်ခိုင်းမလားအားရမရတော့မစင်းစားနိုင်တော့ဘူးလို့လောက်ကြပေါ့ကဲ8ပေါ်မထုတ်ဘူးကျလက်ပူးနဲ့နောက်ထဲဒီဝင်တိုင်းမယ်ပေါ့ဗျာစီလားသူတို့တွေးလိုက်တာဒီဟိုဟာတို့ကနိုဗာတို့ပေါ့လေနိုဗာရီယာဟုတ်တယ်နော်ကျွန်တော်တကယ်လို့အဲ့လိုမျိုးရီဗီလီယံဘက်က8ပေါ်ပစ်လိုက်လို့ရှိရင်လေဒီနိုဗာရီယာစီဘယ်သူမှမရောက်တော့အဲ့တော့ကွန်မတ်မှာကြည့်နေညီဝေလေကုစင်းစားပေးကြပါဦးလို့ပုံမှန်ဆိုတော့ blind နဲ့ drop back ကနှစ်ယောက်စင်းစားကြတာပေါ်တယ်ရဲ့ဖြစ်နေ။ ဦး CC ရဲ့ကျေးဇူးတင်နေဘူးเนาะအမားကြီးပဲ။ဟုတ်တယ်ဘလို့ဘက်မှာတော့ CC ယူရတယ်ဘလို့ Xbox တော့မထုတ်တော့နှစ်ဖက်လုံးက CC all offline Alo Roma Brand Brodo မြန်မာလိုပဲ။ထုတ်ပါအောင်ညီကိုဘရက်လေးထုတ်ပါအောင်ဘရက်လေးထုတ်ပါအောင်ဂိမ်းဝန်းတော့တီးခံလိုက်ရတာအဲ့ဘရက်ကဒီပွဲလဲဘရက်လေးထုတ်အောင်မလားညီလေးဘရက်ထုတ်ပါအောင်လို့ပြောပြအောင်ဘရက်လေးဟမ်ဘရက်ထုတ်လိုက်တာဂိမ်းဝန်းနေကောင်းကတကယ်လို့ဒီပွဲကဘရက်ထုတ်မယ်ဆိုလဲမချလို့မရဘူးတော့မဟုတ်ချလို့တော့ရရပါတယ်မလားမဲ့ဟောဖန်နီတဲ့အိုးနောက်တော့အဆက်စင်းနဲ့ရှင်းပါတို့ဒီနိုလန်ကိုဘာဆိုနိုလန်တော့မင်းနေနိုဗာရီယောက်ပြောတာโนวาก็เจออซาซินเนี่ยရှင်းမဲ့နေတာမှရှိတယ်ဘရိုအေးဘာကြီးလဲဟောတာဘာကြီးဖြုတ်လိုက်အောင်မှာလူလူနော်ညီကိုတို့ကဲဖန်နီပစ်ကရစ်တော့များတယ်နော်ဘရိုရီဗီလီယံ 2-1 ဆိုတဲ့ညီကိုတွေရီဗီလီယံ 2-1 ဆိုတဲ့ညီကိုတွေကောင်းမလေးကလှတယ်ကွာရီဗီလီယံဘရန်မသာလားမသိဘူးဘရိုLion Radio ကEVO ဘက်မှာတားတယ် bro ဒီ Fanny ကအာလီကင်းလှုပ်ဖြစ်ပါမလားလို့လဲတွေးမိတယ်ဗောနော်အာလီကင်းလှုပ်ဖြစ်ရင်တော့မဆိုးဘူးအာလီကင်းလှုပ်ဖြစ်ရင်တော့ဒီဘက်တပွဲလုံးကောင်းသွားပြီတကယ်လို့အာလီကင်းလုံးမဖြစ်ဘူးဆိုတော့ဒီဘက်တော်တော်ခတ်သွားမှာဆော့ရတာကဲပွဲလေးတော့ဆော့ပါပြီညီတို့ဂိမ်း3ပါနော် Rebellion versus EVOS တို့ရဲ့ဒါနောက်ဆုံးပွဲဗောနော်ဘယ်သူကအမှတ်တွေယူအောင်လဲ EVO အနေနဲ့လည်းအောက်မှာကျန်နတ်တင်းတော့အောက်မှာကျန်းတိုင်နေတာဗျာဒီလားအဲ့ဒါကိုတို့တစ်ဖက်ကိုအဲ့လိုမျိုး plus 1 minus 1ပဲယူတော့မယ်သဘောပဲဟိုက Rebellion minus 4နဲ့ဟိုကကျွန်တော် EVO က minus 7နဲ့ဗျအချင်းနေမကောင်းတို့တစ်ဖက်က Anavel အနေနဲ့ကတော့ AC ပဲနော်ဂျန်ကဘာကြောင့်တိုးဒီဘက်မှာလည်း Vincent အနေနဲ့ကတော့ Fanny နဲ့ပွဲထွက်လာနေတယ်ဘသူရဲ့ Fanny ဘယ်လောက်ထိအလုပ်ဖြစ်မလဲဆိုတော့ကျွန်တော်ဒီဘက်ဆက်ကြည့်ရမယ်မြန်မာနဲ့၎င်းတော့ bluebird တွေပါတယ်စားစားနေကိုတူကိုတူပဲကျွန်တော်တို့ဘက်မှာလည်း drain အဆွေလိုတော့ arcane shield strike တွေနဲ့ main နေပြီနော်မ clock on တွေ့တော်တော်မဲ့သွားပြီဗျ valentina အနေနဲ့ဒီဘက်မှာတော့ပြန်ခိုးလို့ရမယ် spare final slot တကွက်လောက်ပဲကောင်းကောင်းမွန်မွန်ရှိရလို့ထင်တယ်ဒါမှမဟုတ်လေ air go ပေါ့နော် air go ဆိုတော့ vision တစ်ချက်လမ်းထောက်လို့ရမယ်ဒါပေမဲ့တော့ပြောခဲ့သလိုပဲအားလုံး final slot နဲ့ဖမ်းပေးတာတွေပါတယ်ပို့ပြီးတော့အထာကြမလားမသိဘူးသူမှလည်း flicker ပါညာနဲ့ဆော့ကြဆွေလိုက final slot flicker တွေပါပြန်ရိုက်ချပေးလို့ရတယ်လေလန်ကျော်ဒီဘက်မှာ clock on ဆွေလို့တက်တော့ဖြဲတယ်ဗျနော်ဆိုတော့ဒီဘက်မှာလည်း drain နေနေရတော့ UTT စီးပါညိုက်တာခံနေရနေပဲဒီဘက်မှာ mino tone နေဆိုဟီးပေးလို့လည်းရတော့ဆွေလို့ကမေးချက်ပဲတက်တက်ပြီးတော့ tail strike မှုတ်ထုံနေဆိုတော့ career တော့လွတ်အောင်တော့မစားမလွတ်အောင်လွတ်နော်လွတ်အောင်တော့မဖြစ်ဘူးဒါပေမဲ့လည်းကျော်ဒီဘက်မှာ drain နယ်လီသွေးပြန် short ပေးနေတယ်လေလန်ကတော့ clock on နေနေရတော့အဆင်ပြောင်းတော့နေနေရတယ်လို့ပဲမြင်တယ်အော်လန်ကလည်း brand နဲ့ wine နဲ့တော့သူကိုပဲရှင်ထိုင်းနေဗျနော်သူခရီသူစားကိုခရီကိုစားအလေလန်ကမှာ clock on ဖြတ်တယ်ဝိုင်းတော့များသွားပြီတားရီတို့ fanny ဝင်လာတာ fanny ဝင်လာတာဆိုတော့ဒီ nobody ကကိုင်ညုံးကကိုင်ညုံးကဆိုပြီးတော့မေးမေးပြီးရိုက်မဲ့သဘောရှိရေဒီ fanny line ရနေရတာဒါပေမဲ့ဒီဘက်မှာ udtd ပြန်ပေးလိုက်ရပါတယ် fablet ရတဲ့တော့ကတော့တန်တယ် clock on ကတော့ကျွန်တော်အရင်ကြီးထားမစော့တော့ဘူးပဲဗျာသိမလား
A1 gain နဲ့ nobody လုံးက nobody ကပါတယ်ဘက်ကပဲနိုင်လာတာဆိုတော့နားလေသွားပြီဗျဒီ nobody က assassin နဲ့ရှင်းရတယ်ဟော Vincent သူက blue belly ကတော့နည်းနည်းလေးစားဖို့အတွက်စောင့်အောင်စောင့်အောင်ပဲအဲ့မှာတတတနေနေဘောနဲ့မှာပေါ်တော့ပေါ်နေပြီ Vincent အနေနဲ့ဒီဒီ blue belly ကတိုက်ခံရမယ်နေတူတယ် Anavel တို့ drain တော့ဒီ blue belly ကိုလာကြည့်နေပြီအူဒီတီးတဲ့တကောင်နဲ့ဆိုတော့နည်းနည်းထူထောင်းခံရတယ်ပဲပြန်တော့ပတ်ထားတယ်ဆိုတော့ဒီဘက်မှာတော့ Vincent အနေနဲ့ Fanny K ပဲဆွဲဆွဲနေတော့မယ်လူဘကရီဒီလူဘောက်မှာဖန်နီကျွန်တော်ဘာမအကိုသုံးထားတယ်နောက်မှမီနိုတော်ဝင်တော့ထောင်းတော့ထောင်းပေးရမယ်အနေထားတစ်ခုလေးတော့ရှင်းနေတယ်နောက်ဆုံးမှာဖန်နီဘလူးဘောက်ကိုတော့ရောက်အောင်ယူသွားသေးတယ်ဘလို့အဲ့မှာတော့သူ့အနေနဲ့ကေဘယ်တွေတော့တောင်းလျှောက်ပြီးပြန်ဆွဲသွားနေတယ်နောက်ဆုံးမှာ drain over ဖျက်တက်ပေးသွားတယ် appraiser ဝဲတော့ခွဲပင်မလဲ anaven အနေနဲ့တော့တေးပြီဘလို့ရေဘလူးဘောက်ကိုမပိုင်မဲနဲ့သွားတိုက်တာနောက်မှလည်း fluffy သူ့မှာ ad မရှိဘူးမီနိုတော် fury နဲ့ကောက်ထောင်း vanjie လေးနဲ့တောင်းခံထားသေးတယ်ဆိုပေမဲ့လည်းနောက်မှတော့ damage တွေဝင်လာရင်လည်းပဲပြတ်သွားမလား or aspiry ကိုနေတော့ udtd ကိုဖျက်ချပေးထားတယ်လူဗီလဲကျွန်တော်ဒီဘက်မှာတော့သွေးတော့နဲနေတာဆိုဆွေလိုပဲကောက်ပြီးသွားတယ်ဗောနော်ဆိုတော့ဒီဘက်မှာ brand အော်လဲအစင်တော့ပြင်နေတော့မယ်မွိုင်းလဲခုနကဘာဖြစ်ဗတယ်မှာပေါဝင်နေတော့ပတ်သက်ပေးသွားတယ်ဗောနော်တာတယ်လေးဘာလေးကတော့ဗတယ်ပြန်ဆိုင်ရမယ်ဗတယ်ဘက်မှာ Vincent အနေနဲ့ကတော့ January ဘာလေးတော့သူပြန်တိုးနေပြီ Hero K 42ပါလာလာချင်းကလေးချတာ Finals လက်လွဲသွားလို့ပါလာလို့ရှင်ဆွေလိုကိုရလာအောင်မှာဆွေလိုကလည်းဒီဘက်မှာသွေးတော်တော်လေးတော့နဲနေပြီပါသေးလား3မိနစ်မှာ Hero K 24နဲ့ပွဲလေးကတော့နည်းနည်းလေးတော့ဒါဆိုချလာကြရလို့မြင်နေဗောနော်3မိနစ်တွေကို Hero K 6កောင်ဖြစ်နေပြီအော်ကြတဲ့ဘက်တရီကတော့ Fanny လာမယ်ဆိုရင်တော့ခုချိန်လာမယ်ဆိုတော့မေ့သေးတယ်ဒါမှလည်းကျွန်တော် Fanny ခုချိန်လာမယ်ဆိုတော့မေ့သေးတယ်နော် Retreat on ကျွန်တော်ပေါက်သွားလေကောင်းတယ် Vincent Retreat မပေါက်လိုက်ရတာဘလို့ဒါတော့မှပဲ UDT သေးနေနဲ့အဲ့တတဲမှာ Vision လေးပါလေပေါ်ပြပေးသေးတယ်ဗျာဒီလားနည်းနည်းပေါက်ပေါက် Retreat ပေါက်လို့ရမလားဗောလေအဲဒါမှလာတော့လာကြည့်ခဲ့ပြီလို့ဆိုပေမဲ့နည်းနည်းတော့နောက်ကျတော့ UDT သေးလေလန်ခရီးပါတော့ကောင်းတဲ့ရှင်တာဆွေလို့ကလည်းဒီဘက်မှာ All of Finance လာတော့ပြန်ခိုးထားတယ်အော်လာမလေးဘရန်နီနဲ့ကတော့သူ purify နေပါညာနဲ့ဆော့တာဗောနော်ဝိုင်းနေနေတော့ first side နဲ့တန်တပ်ပဲဗျဒီ career ကနည်းနည်းတောင့်နေ okay တော့ 1.1k goalie နဲ့ကတော့ rebellion ဦးဆောင်နေရလေးတော့တွေ့ရတယ်ဗောနော်ဆိုအရင်ကြီးတော့မများပါဘူးနော်ဝ1000လောက်ဆိုတာလဲ early game တော့ကတော့လောက်တော့နည်းတယ်လို့ပဲပြောရမှာပဲကဲ brand ဒီဘက်မှာတန်တပ်ပဲဗာညာနဲ့ထုခံနေရပြီယာကနဲ့ပဲသွားတော့တာဆိုအဲ့မှာလေ retreat ပေါက်ပြီးတော့ win main နေနေတာကတော့ UDT သည် energy eruption နေနောက်မှာ dallas strike တွေ finals လက်ရိုက်ရမလား minor fury win ထောင်းမှာ fanny cavalry ချောင်းမှာတော့ upright the word ခွဲလိုက်ရတယ် vincent လင်းနဲ့သေသွားသေးတယ်ဗျ clock gun damage နေပဲ show ဝိုင်းနေနောက်မှာလေ anaven နေနဲ့ career ပြစ်ချက်တွေတော့ခံစားနေရပြီတန်တပ်ပဲ fail လေးတွေ win နေနောက်မှာလေဆွေလိုးနေနဲ့၃ယောက်ကြားထဲမှာ archer shadow strike တွေတော့ zat night တွေပြန်ပေးဝိုင်းနေပဲမသေသွားခဲ့ဘူးနောက်မှာလေ anaven လက်ပု win တော့ win လာပြီသူမှ braider fighter လေး what guys မှာမရှိဘူး ad က oh my god မရှိဘဲနဲ့ flag guy နဲ့ဝင်ရတာမသေးဘူး physical ဘလောက်မှမရှိဘူးလေ damage က breeder fighter လေးရှိရင်တော့အဲ့နေရာ jungle တကောင်တက်လို့ရတယ်ဗျဒီလားဟိုဘက်မှာ jungle ကကျွန်တော်တို့ဒီဘက်မှာ friend win လေးပါလေးကောက်လို့ရသွားရင်တော့မဆိုးဘူး guys ကသူအပေါ်လမ်းမှာ ad သုံးနိုင်နေတယ်လူရဲ့ flag guy နဲ့နောက်မှာ light ခုံရိုက်တယ်ဆိုပေမဲ့ damage ကမလောက်သွားတော့သွေးတစ်စက်နဲ့လွတ်သွားတယ်အနာဘယ်ကokay ဆိုတော့နောက်ကတော့ evos ကိုတော့ evon ဘက်ကိုပြန်ရောက်သွားတယ်ဗောနခုနက hero ကြီးဘာညာဘာဖြစ်တကောင်တော့ဖတ်တင်ခဲ့တာဆိုတော့စိုးတော့မစိုးအလဲလဲအဆင်ပြေတယ်ဟိုဘက်မှာ finance line နဲ့ vincent ရိုက်ခံရတယ်ဒီဘက်မှာ fanny ကတော့ဒီဘက်တော်တော်လောက်ရတာခတ်သွားပြီကဲအဲ့မှာတော့သူရတော့တော်တော်လေးနဲသွားတယ်ဗောနသေတော့သေမလို့ပဲဒီ fanny ကကျွန်တော်နောက်က ban line နဲ့အကောင်နေတယ်ရှေ့ကိုတိုးမရောက်ဖြစ်နေတယ်မလား fan ဒီ fredwin energy eruption နဲ့ဒီဘက်ကအားလုံးရဲ့ dallas strike တွေ finance line တွေနဲ့ဆိုတော့ဒီ fanny ဂျိုးတွေကပြတ်နေတာအော်လမ်းမှာတော့ကျွန်တော်တို့လိန်ကတော့ချင်းဆော့လိုက်ပြီ CC နဲ့ဒီဘက်မှာ Curry Curry နေနေလေပေါ်လန်းကတော့ပြန်သွားမယ်လပုနေနေအော်လန်းတတဲလေးလာ join ပြီးလို့ရရယ်နော် Luffy ရှိလို့ရှိတယ်ဗျနောက်မှာဆွေလိုးတို့ပါလဲစပယ်မှာကျွန်တော်ခိုးထားတဲ့ပုံပဲနောက်မှာလည်း Anavel တို့ပါတော့ retreat ပေါက်ဖို့အတွက်အသင့်ပဲဒါပေမဲ့ဥမာ Fan ကြီးကနည်းလေး Blue Bat စားမှာဆိုတော့ပေးတော့ပေးလိုက်တဲ့ပုံပဲဒီတတဲကိုအဲ retreat ပါညာပေါက်ပြီးတော့စားရတယ်ဗျနော် Okay သင်ပြနေအောင်မယ်โอเคเนาะสออโปแลนเหลแลนออกแลนเนาะจอรี่ first tower นี่ก็โกดิโกดิเจนนี่ดิจอรี่ดิบออเรียนเพรดิชั่นก็ตึกมากกว่าดินะเตี้ยแฟนเบสก็อะหลอกจีไม่ชิวสอแล้วเอซีซีนี่ไปตั้วท่าเลยบเนาะดิบก็เลยมวยเอซีไปแฟนท่าเลยเปะငြိမ်နေတော့မှာပဲတဲ့မှာတို့ချရင်လည်းခုနအားလေးကင်းတောက်လျှောက်တွေချတာဖန်နီလိုင်းနဲ့ကတော့ကျွန်တော်ကချရမယ်လို့ပဲမြင်နေတယ်ဒီကောင်တွေအားလေးကင်းအတက်မဖြစ်ဘူးဆိုရင်ဖန်နီကတော်တော်လေးတိုင်ပတ်လာတော့မှာလေဂိမ်းတို့ဘာတို့မှာအာလီဂိန်တန်ဘိုလေးကိုအမြင်ဆုံးမှာထားပြီးတော့ဖန်နီပရိပိုင်လိုက်ဆိုင်နိုဘာရီကလည်းသူကအလယ်လမ်းမှာခရီလေးကိုလမ်းပစ်လိုက်နောက်ပြန်ဆုပ်လိုက်ပဲစားနေရဆိုတော့ဒီကလောကုန်းကြီးကလည်းအဝါအပြောင်းဆုံးနေတာပေါ့နော်အဲ့မှာအဲကိုသုံးရီကောပစ်မွိုင်းနေနဲ့တော်တော်မဲ့သွားပြီအော်လမ်းမှာလည်းကျွန်တော်ဟိုဘက်မှာစီစီကိုဆိုလိုကြီးကောက်ပြီးတော့ကြိုးစားနေမှာဗင်ဆန်နေသူပဲပြန်လာသွားရင်တော့မှာတော့အိမ်တော့ပြန်အောင်မယ်ဆိုတော့ဒီဘက်မှာလည်းကာ
la pu shi me anave phe de sui lo hu a lo ye final slug ko phya kho ro kho ra de bo no da mai ai chain ni le lou do ma phe de bo oh di bwa mass man ni ba ri ga le chao na phat lo ma space ro a pye ya da de brand ni le ec be da ba ma le mwai ni le ngain ne bo no tharo saw ni le poun ni ya okay fanny ge be danless strike ga lan no yai lai de de no da raw ma be phak so bi yai le na mi mwa lo So, upon Lamar and Avena Yalavia, so the moment Udi in a bagan in a moyo or Pedan and Belon and Pialu Yamamo ever training a Piro Laricon Si Piaviro. Lodom Lodo, Bolamar of Fume, the Bamar of Valentina Banner of Baga Labida is all a charming and a DJ with the Fuvia, while the Fania Blue was on in Labua Alma. Yeah, but a little crash sounds so horrible. Okay. The Puelier or Ninis in the Libetuan and Velamaleca, Scribe, I don't know the Shinny. Below about the easy way. Bolam or the Bama Tate in a low door lobby, and I saw you and I've been in a table same machine or a bowman. But they be when I'm laughing, he gave a she man or thing and okay, only so bomb, but they leave the pound on it to quabbit, me I move to quali below. Hey, now fine as that. Don't I be so alone in a pian cooler, a young man in the river. So the mamma let that day room, why my lap be one of Vincent in air or Jory, Malivi Roma Totavi. I'm going to do upon him a season at three on him. Lay Lamar, so alone in air thing anyway. So the mamma outle Anya Bruno Shinias or that air skill I be a fanny nez or not that air scare my villa. I mean, I love when you look on any time remote. I'm a load of easy way that day by Piabi Light. So Shimony, you get 3-4. ကိုဒီကိုဒီလေးတော့ငင်းငင်းစင်းစင်းစောနေတော့မယ်ဗျဖန်နီကကျွန်တော်မချနိုင်တော့မလွယ်ဘူးလို့ဒီဘွဲကဖန်နီလိုင်းနဲ့ကချမှာဒါဒါပေမဲ့လိန်ကြောင်းနဲ့တကွာတော့ရှိတယ်ဘယ်လိုဒီလားလိန်လေးပါလေးလိုက်ကြောင်းပြီးတော့စောရဲတကွာတော့ကျန်နေသေးတယ်အဲ့အဲ့တပေါက်တော့တစ်ချက်ကြည့်ရမယ်โอเคဖိုင်နယ်စ်လက်မွိုင်းပါတော့ပါလာနေတော့ဂရင်းနေနဲ့စပီလိုက်ဝေးတွေပါဖွင့်ပြီးွားတော့ဖလစ်ကတော့မခုံလ
EVOS glory နာမလေးလက်ပူ greater fighter ပြေးဝင်လာရင်မနောက်မှာအဲ record လမ်းပြည့်တယ် retreat ပေါက်သွားသေးတယ် bro fanny မရတော့ဘူးဗျာဒီတစ်ခေါက်မှာတော့ blue bug ကတော့ပေးလိုက်ရတော့ဆိုတော့ fanny မှာတော့ energy အများကြီးတော့ရှိမှာမဟုတ်တော့ဘူးဆိုတော့ bruno way of the war တွေပဲလေးပေး EVOS အနေနဲ့ဒီဘက်ပါမလေးပုတ်ပြီးနိုင်သွားမယ်ပုံပဲတစ်ဖက်က battery ရှောင်းရင်းရှောင်းနေတယ်တစ်ဖက်ပြီးနဲ့တစ်ဖက်သက်ဆန်ဆန်နေလာမှာဗျာဒီလားအဲ့လိုမျိုးပြောတာတော့ဒီနေမကောင်းဘူး bro တို့ဟောရတော့တစ်ဖက်သက်တွေစဆန်နေပြီပေါ့နော်ကဲကောင်းလေးဘာလုပ်မှလဲအာဘတ်အေးအေးကြောင်းမဲဆွေလို့အေးအေးကြောင်းမဲစက္ကန့်40လောက်လုံနေသေးလောလေးပဲစောင့်လိုက်တော့မှာပါတော့ပွဲကကျွန်တော်ဗတရပထမတော့နည်းနည်းလေးသိမလားဟိုဟာ3မိနစ4မိနစ်လောက်မှာဇာတိုက်တွေပဲချလိုက်တယ်ဗျပြီးရင်ဟီရိုကြီး3កောင်4កောင်နေတန့်နေဆက်မချတော့အာအောင်အေးဟမ်ပွဲအေးလိုက်တာကဲလို့ပေါ့တိုင်နေဘာဘာအိတ်ချင်ပြောင်းလို့အဲ့မှာအပေါ်လမ်းမှာတော့ fan နေနေတော့ dance right တော့ finest line တော့ပါမလာဘူး vincent နေနေတော့ blue band မရှိတော့နည်းနည်းလေး energy ကလောလောငန်းငန်းမရှိတာလေးလည်းတွေ့ရတယ်ဗောနော်ဆိုတော့ဘာမလဲနောက်တစ်ဆွေလို့ blandina ac ကြည့်နေအောင်မဲနောက်မှာ anavel သူ rap back ကိုတော့ထပ်တိုက်နေပြီ fan နေနေတော့လိမ့်မဲចောင်းမှုတော့ကြိုးစားရဲဆိုမလဲပေါ်တော့မှာ3ယောက်ကြီးရောက်နေရဆိုတော့အနေနဲ့များပေါ်လမ်း second ထပ်ပေးရမယ်ပြီးရင်လော့လာရုံပဲ evo ဘက်ကတော့ခတ်တော့ခတ်သွားပြီဗျာဒီလို rebellion ချရတာအဲ့မှာတော့ anavel energy eruption finest lap ထိုက်ရတဲ့အတိုင်းနဲ့ပြောတယ် bro အဲ့၃កောင်ကြီးရှိနေတာလို့အဲ့မှာ anavel နေနေတော့ထုခံရမယ် career ပြစ်ချက်နေတဲ့ဇတ်တိုက်တွေထုတာ fury bar ထောင်းသားသေးတယ်နောက်ဆုံးမှာတော့ပျောက်သွားမလားမသေးသေးဘူး anavel ဆိုအသက်ရှင်နေတော့မယ်ဗျ fred win နေနေတော့ပြန်တော့ဝင်နေနေတာ bruno ကတော့ down shot တွေကဲနေတယ်နောက်ဆုံးမှာ cars ကိုတော့ရလိုက်မလားရလိုက်ပြီ bro fluffy လည်းဝင်လာတာဆိုတော့ hero king နှစ်កောင်တော့ရလိုက်နေပဲလော်လေးလည်းထိုက်ရဖို့တော့များတယ်ဒီဘက်မှာလည်းနောက်ထပ် anavel battle ပြောင်းဝင်ဆွေလို့ပါတက်ဝိုင်းနေပဲ recall လေးပါပြထားသေးတယ် hero king 3កောင် evon နေနေတော့ပုံလဲရုပ်ချင်းဖြစ်ပေါ်လာတဲ့ battle တစ်ခုပေါ်မှာပဲရလိုက်တာဆိုတော့တန်နေပေါ်တော့သူတို့နေနေတော့အဲ့မှာလော်တွေပါလေလှုပ်လို့ရတယ် fanny blue bar ကတော့ရတော့မှာမဟုတ်တော့ bro ကျွန်တော်ပြောခဲ့သလိုပဲဒီကောင်ကြီး early game ချရင်ချမချရင်အဲ့ fanny pick ကစောင်းရမ်းပုတ်သွားပြီอ๋อเนาะそれだけのあろうじあผิดขันโบတော့မလို့ဘူးဗျာဒီလားအလောက်ကြီးအထိအဖြစ်ခံဖို့တော့လိမ့်မဲចောင်းတော့ fanny ကကဲဆိုတော့ evon နေနေတော့ဒီဘက်မှာ low ပါရအောင်ယူဝိုင်းနေပဲကျွန်တော်ရေ hero k 64 အဲ့မှာ fanny နေနေတော့လိမ့်နေတော့ဖြတ်စားနေဆိုမလဲ cc damage နေတော့တော်တော်မဲ့သွားပြီ bro အိမ်မင်းပြန်အိမ်မင်းပြန်လာကြီး first round နေကတော့ mega ride ပိုင်းတော့ယူလို့ရတော့တယ် bro 70 minute 9000ဆိုတော့တော်တော်ကွာသွားရင်เนาะ bro မလွယ်တော့ပါဘူးဒီပုံစံတိုင်းဆိုอืมโอเค
อ่าเล่ามาเลยวินเซนต์เอาแล้วมาတော့บรูโน่ซูโลก้าวหลุยาหลอกล่ะวินอ่ะเนชายินเนี่ยโปรไม่เหลืออยู่ป่ะแต่มันตู่ทรายมะล่ะไม่ทรายไม่ทรายหมอตู่จောက်แท้แบรนด์ขึ้นเนี่ยก็เลยได้มั้ยล่ะอ่ะไม่ทันจนวินอ่ะเนชายิใบเนี่ยเปลี่ยนไปแล้วพ่นกันแฟนนี่อ่ะเนี่ยหนีก้าวออกได้เลยสออาจจะไม่เล่าก็ไม่เล่าတော့หลุดไปไล่พี่တော့လောကလည်းပွန်လန်းနေတော့လာနေနေပဲလေအဲဖန်နီအောက်လဲမှာ finance လဲမမိသွားလို့တေးမလို့ပဲဟိုမှာသွေးတဝက်နဲ့ဘရူနိုတစ်ချက်ချက်ကန်လိုက်နှစ်ထနေတာပဲအဲမလဲလဲလမ်းမှာတော့ဘရူအာကျွန်တော် breeder fighter ဘာညာသုံးပြီးတော့ကားတယ်အောက်လဲမှာဘရူနိုကမျက်လုံးနဲ့မတာဝါပဲမြင်တယ်တော့လောကလည်းပွန်လန်းမှာရှင်းအောင်ပဲဗျာဒီလားအောက်လဲမှာလည်းမေဂါတွေကပေးရတော့မနေတာဆွေလို့ဘလောက်ပဲကျွန်တော်တို့ performance ကောင်းကောင်းနဲ့ early game ထိန်းစောခဲ့ထိန်းစောခဲ့အချိန်တန်တော့လေ VBL ကနိုင်သွားတာပဲတော့အဲမလဲလဲလမ်းမေဂါတလန်ကျွန်တော်အဲမှာတော့ပွန်လန်းမှာလည်းနောက်ထပ်မေဂါတလန်ထပ်ရဖို့များတယ်ဆိုတေတော့မတည်သွားဘူးဆိုပေမဲ့လည်းပေးရပြီ Oh finance လာ3 man ကြီးဖြတ်ပါလာတယ်ရအောင်အေးအဲ့မှာ UDT နေနေလည်းမင်းတို့အကောင့်တော့ပြန်ကာပြီးတော့ထောင်းပေးတိုင်းတော့မှာတော့ဘယ်သူမှမတည်သွားဘူးသွေးတွေပါဟီးပြီးတော့ပြန်တော့ထွက်လာအောင်မယ်ပန်နီနေနေလည်း key berry ပါတော့တောက်လျှောက်တွေပြရနေဆိုမှလည်းဘယ်သူမှလည်းအနားမကပ်ရဲဘူးအဲအားလုံး light လို့ light ဝါးသေးတယ်နော်ဟိုဘက်မှာကား land shake က standing ရောလောက်လောက်ဝါးပြီဒါပေမဲ့နောက်မှာတော့ damage မပါသေးဘူး carry လည်းပြတ်တော့ပြစ်ပြီမှာဟိုမှာ flu v ကမရရင်ဗန်ကြီးနေခံတာเออช่าแม้ดูช่าเลยล่ะเอโก3ดีก็โนวาริยาป่าเรบักก็9ว่าเลยโหลตรงขึ้นนี่เนาะจ้ะดีซีรีส์ก็โนวาริยาป่าเรไอ้โนวาริยาป่าเรบักก็เว้ยจ้ะบะเดตาตาวายเนี่ยคู่ส่วนเลยนอกซ้อมมาสุยลูนี่โหบะแทกยะไล่ตา energy eruption and ever ทิ้งตัวเลยตลอดเลยล่ะเรียมซ้อมเนี่ยวิน energy eruption ปิ้ง physical ชักขึ้นไล่ปีวอเลเวอร์ตินทัวบิเอมานอกซ้อมมาวินเซนตลอดเลยแม่วายเนี่ยมันเนาะมาฟลูฟีไล่ลาได้เลยกรีนนี่เนี่ยปิ๊ดปิ๊ดชะเลยโซบิเมเลยนอกซ้อมมาฟลูฟีนี่เนี่ยก็เปลี่ยนถั่วลาได้เลยเนาะเอมาไฟนี่เกเว้ยကတရုတ်တွေပါရောမရှိဘူးဆိုနောက်ဆုံးမှာ Crystal Throne တည်ရဲလို့ရလိုက်လား Finance Land နဲ့ UDTZ အရင်ဖန်းခံလိုက်ရတယ်ပဲပြတ်သွားပြီ၃ယောက်ထဲနဲ့ Defend ရတော့မယ်ပိုခတ်သွားပြီ bro ဆိုတော့ဒါ Rebellion အဆုံးသတ်ဖြစ်ဖို့တော့တော်တော်လေးများသွားပြီဗောနော်ဒါမှမဟုတ် Fanny နဲ့ Gabriel ဆွဲပြီးတော့အကောင်းဆုံးတော့ Christian သားသေးတယ်နောက်မှလည်း Mine မျိုးလုံးထဲမှာတော့ Creep ပဲမြင်နေတယ် Vincent မှာတည်သွားပြီဆိုတော့ကားတာခတ်သွားပြီဆွေလို့ကအဲ့အချိန်မှာပြန်ထွက်တယ်တကောင်ချင်းစီပြန်ဝင်ပြန်ထွက်လုပ်နေတာ bro အဲ့လိုကတော့မရသေးဘူးဒရင်းနေနေရတော့ဟိုးဘက်မှာပတ်တော့ပတ်နေနေပဲ finance လက်တော့ရိုက်ချလိုက်တယ်ဆိုမှကားအနေနဲ့ပါမလာခဲ့ရဘလူးနိုကတော့မြင်မြင်သမီးအကုန်မဲမဲမင်းကအကုန်ကန်တာပြီးွားလောက်ပြီ bro အဲ့မှာတော့ကျွန်တော်ပြတ်သွားပြီနော်ဆွေလိုးကပါစဟိုးဘက်မှာလည်းကရီးတကောင်မှာထက်သေးသွားနေတယ်ပဲမရတော့ငါးကောင်ထင်း white out နဲ့တူပဲ triple k brand နဲ့ gg game number 3မှာတော့ evos အကောင်းဆုံးပုံစံနဲ့ချပြတ်သွားနေတယ်ပဲနိုင်ရရှိသွားခဲ့ပဲပြောပါတယ်ဆိုတော့ 2-1 နဲ့တော့အမှတ်လေးတွေပြန်ရလာပြီပေါ့ဗျာတော့အောက်ဆုံးကနေတော့တဖြည်းဖြည်းနဲ့တော့အပေါ်ကိုပြန်တက်ဖို့အတွက်အကောင်းဆုံးကြိုးစားနေတယ်ပေါ့အဲဒီ line နဲ့သူတို့နိုင်တာဒါဒုတိယမြောက်ပွဲပထမဆုံးပွဲတော့ကဒေဝအောင်နိုင်တာပေါ့နော်ဆိုတော့အဲဒီ line ကလေးကိုလည်းကျွန်တော်တို့စောင့်ကြည့်ရပါမယ်ជីជី